no, atam makan tam si, jam makan tam si. Tunggu kau ni lepas nama si, bapa macam apa? Tu lama le, bapa lepas nama si, di rumah je lepas nama si. Balala kau. Balala kau kulai mana dia juga. ไอ้จันเนี่ยไอ้จันเนี่ยไอ้จันนี่ชิโยชิอะไรล่ะลูกเมียไอ้จันผมนี่ไอ้พี่มาชิโยชิแล้วจ้ะฉันนึกถึงมาชิโยแล้วกูรู้ชิบ้างสักครั้งจันเนาะมีอะไรมาเปล่าเด้อจันเนาะจ้ะเออเดี๋ยวจ่ายตัวนี้กูเนี่ยเราเดี๋ยวจ่ายกูว่ากูว่าเปล่าไหนจังเลยกูว่าเปล่าไหนจังไม่พอกูแต่ดูดูไป อ๋อมาอีกแล้วอ๋อเราพยายามเลยที่เอาสาวเราด่ากูว่าเนี่ยเนี่ยแต่เนี่ยเราไปโซว่าล่ะน้อหรือไปเปล่าเลยแต่มันเนาะตอนนี้ก็เลยมาเรียนกงสุลกับอีกแต่เนี่ยความรู้สึกสองคนเนี่ยชิจิอาร์ที่สาพินดาเซียนสิจันแล้วมาเยี่ยมมาไปโซสุลกับมาลินเนียบอชินิมาลีบอเนาะอ๋อเราไม่ใช่เด็กก็ไปทำงานกงสุลมาไปทำงานกงเล่สุลมาสุลเนี่ยเนี่ยเราเดี๋ยวเนี่ยเดี๋ยวเราเซ็งนี่ดีเอ เดี๋ยวไม่ใช่มาเราลบลิทคู่เราลบีตัวไปแต่เมื่อไรไอ้ลูกก็เลยนับเยอะสุดเลยเป็นปูร้อยจ้ะรอการสุรานเนี่ยเดี๋ยวนี้เดี๋ยวไม่นำจีนเนาะอะไรอยู่ยัดเราในข้าช่วยโตอะไรอยู่เลยในแถวอะไรอยู่สุดเต็มแบบเยอะเปียกว่าเนาะเปียกแบบนี้นับดีอ่ะโอ้ในวิลเลจมีนับมีโอ้ในอะไรพี่ฮัลโหลดูแบบเปียกว่าโอ้ว่าก็รู้ว่าจะโน้ตสั่งสินยาหรือสินยาหรือไม่สุดจะโน้ตไปก็รอได้เรื่องนี้จะทำซะใช่ไหมไปวะเนาะโอ้ปลุกเปียก
ော့ကျွန်တော်ဘက်ကတော့ဘယ်လိုပဲဖြစ်ဖြစ်ဟိုအတက်နဲ့တော့မမအောင်ပေါ့ကြိုးစားတော့မှာပေါ့ဟုတ်ကဲ့ပြည်ပြောရပါဦးနောက်တစ်လေညီရဲမောင်လေးတွေရဲ့ရိုက်ချက်တွေဆိုအရင်ကတော့ပေါ့ပဲရှိကားရပါဆိုတော့ဒါအလိုမျိုးလေးညီနောက်တွဲရတဲ့အပေါ်ကိုအမြင်လေးသူတွေကစူးစမ်းအားကုန်ပြီးပုံမြင်မောင်လေးမဟုတ်ဘူးအသက်တူတူပဲအော်မိုင်းဆိုဘူးလားအပြောပြုံးနေအဲ့လိုဘာလို့ပြောမလဲတရုတ်ဆောင်လောက်တာကိုကနည်းနည်းတနည်းနည်းလောက်ပဲစောသွားတာเนาะအဲ့လိုပဲပြောလိုက်တာမှာနော်ချစ်ဖြစ်တယ်အရှိရကာရက်တာတွေကလည်း तू อ่ะအဲ့လိုပြင်းထန်တဲ့ကာရက်တာတွေပဲ तू လောက်ရတယ်ဒီလားอืมဟုတ်တယ်ပြင်းထန်တယ်กว่าတော့မောင်းအဲ့လိုပြောတော့လိုက်ထွက်ပြောกว่า तू ကာရက်တာအဲ့လိုတွေများတယ် तू ဆိုတော့ဒီချိန်မှာလည်းအဲ့လိုတော့ဖြစ်ရမယ်ဒါပေမဲ့တိတိငင်ငင်ပဲဖြစ်တာเนาะအဲ့လိုတော့မဖြစ်ဘူးအဲ့လိုတော့စုံတော့အဲ့လိုမျိုးကြီးတော့မဖြစ်တာပေါက်ကွဲတော့မှာတော့ emotion နဲ့ပဲဆိုတော့အရင်ရဲ့အဲ့လိုမျိုးဟိုလိုမျိုးအဲ့အရင် heavy ဖြစ်တာတွေတော့စိတ်ထဲမှာပဲပေါက်ကွဲရတာပေါ့နော်စိတ်ထဲမှာပေါက်ကွဲပြီးတော့မျက်နှာမှာပဲပုံတော့အရင်ဟိုလိုမျိုးကြီးအပြင်းထန်ဖြစ်တဲ့ဥစ္စာတော့အရင်မပေါက်ဟုတ်အေးချမ်းနေလားအေးချမ်းနေလားအဲ့ကျွန်တော်ရှီရောရှီရလားလို့မေးရတယ်ဟဲ့အေးချမ်းမောင်နီးအပြင်းမရှီရောရှီလားဆိုတော့ကျွန်တော်တိတ်မရှီဘူးတဲ့ခုတော့ရှီပါတယ်ဟုတ်တယ်ပြုံးချို့ချို့เออเนี่ยใช่มั้ยเออเอาเมยอยู่อ่ะไอ้เจ้าเนี่ยไอ้หนูยีย้อยีล่ะปิ้งๆปิ้งๆล่ะหนูจนใหญ่อ่ะจนใหญ่แล้วฉันก็ตึกไม่ยีรออีกก้าวเลยตึกไม่ยีผิดปูเลยอ๋อชวนรู้จ้ะรอเลยโหจนญาเว้ยสรเอาโหอะหลอกจีรอดิฉันไม่ส่งผิดเตียวโหไม่ส่งผิดเตียวปอนเนาะสรอะกูก้ายย้ายมาเว้ยดิฉันส่งผิดมาบ่าครับทีโลเว้ยทีเนี่ยล่ะย้ายไปตัวแล้วกูก็เดียวแท้လုံးဆက်ဆက်ဆက်လုံးဆက်ပြီးတော့အဲ့လိုပဲစကားတိတ်ပြောပြီးအဲ့လိုပေါ့မဟုတ်ဘူးဟိုပေါ့တက်တက်ကြီးကျွန်တော်ခြေပြီးနေရတော့မဟုတ်ဘူးပေါ့အဲ့လိုမျိုးစကားကျွန်တော်အများကြီးမပြောတတ်တာကျွန်တော်ကြတော့ဟိုတွေ့ကြတယ်သူနဲ့ကိုနဲ့တော့တွေ့ကြတယ်ကိုကကဘာအပြောနိုင်ဆုံးလေပေါက်ပေါက်နိုင်ဆုံးကိုကကိုကကိုပဲဒီတိုင်းပဲနေပြတာများတယ်အဲ့လိုငါကားဝင်တိုက်ခဲ့တယ်ဆိုတော့ဆော့ဘူးတော်တော်မဆော့ဘူးငါကတော့နာမည်ကြီးနေပြီအဲ့ဒါသူများတွေပြောလို့အဲ့ဒါမနော်ရှူရှာအဲ့လောက်ကြီးဟိုအဲ့လိုဆော့တဲ့အထဲမှာမပါဘူးဟိုလိုကြုံမှပဲလေသူအကုန်လုံးညီမှကွာတော်တော်ဆော့တာအကုန်လုံးညီမှကိုကဟဲ့ဆော့မယ်လားဆိုခေါ်လို့မရဘူးဆိုတော့အဲ့လိုမျိုးတော့မဆော့ဖြစ်ပါဘူးဟိုသူတို့ရောအေးဆော့ကြမယ်ဟေးတချင်ရွေးထားရဲဆိုမှဆော့တာဒါပေမဲ့အဲ့သူတို့ဆော့တဲ့အထဲမှာလေရှူရှာပပါသွားတာဆိုတော့ကိုကလည်းပြန်ယူပြီးပြန်တင်ဆိုတော့ကိုပဲရမ်းဆော့တယ်ဆိုပြီးရဖြစ်တာအမလေးကမဆော့ဘူးကိုကလည်းမကတတ်ဘူး TikTok ဆိုတာလည်းတကယ်မဆော့တဲ့တော့ကိုကနေကိုရှောက်ရိုက်ပြီးတင်တာပဲရှိတာမဟုတ်ကိုကအရက်ပူအသေးဆုံးဆိုတော့ကြာအမြင်နဲ့အရှိဆုံးမှအဲ့လိုကိုကဥဆောင်တယ်လို့ဖြစ်နေမှတော့မဟုတ်ကိုကရက်ပူလို့ရှိမှထားကြတာရှေ့ကိုတွင်းတာဟိုကတာကြတော့လေအမကတက်ဆုံးကိုကကျွန်တော်ဟိုအဲ့လို TikTok ဆော့တာတော့ဝါသနာမပေါ့ဘူး game ဆော့တာပဲကြိုက်ဘူးကျွန်တော်အေးအဲ့ဒါတူပါပြီဟုတ်ဟုတ်ဘယ်ဝင်လေးချက်ဆော့လားဆော့တယ်ဆော့အေးတူတူပဲ ADB ဘယ်လိုလဲ Okay game ဆော့တယ်လို့ပဲအေးရှူတက်နေကထုတ်ခံရမယ်လေးဆော့လို့ရတာအမေကတခါလေ blacklist
အဲ့လိုဖြစ်သွားတယ်။သူ့တော့သူဖြစ်လာကျွန်တော်လည်းမသိဘူးလေ။ဟုတ်ကျွန်တော်လည်းမပြောတော့ဘူးဘာလို့หนีလဲ။တော့သူဖြစ်လာတာ။တိုက်ကြတာဒီမှာမတူကြ။အေးပေါ့တယောက်တော့ဘယ်တူမလဲ။မိုးလေးလို့ရှူတင်ရောက်တာနဲ့အဲ့လိုအကုန်လုံးလိုက်နှုတ်ဆက်တာပြန်လဲအကုန်လုံးနှုတ်ဆိုင်မပြန်လဲ။အဲ့ဒီတနေကုန်လဲအဲ့လိုဟိုရှူတင်ရအဖွဲသားတွေအဲ့လိုစာနာပြီကိုနဲ့အတူရှိနေလေအဲ့လိုပျော်နေတဲ့ vibe ကိုပဲရကျင်တာကွာဆိုတော့ကိုယ်ကလည်းပျော်နေတဲ့ vibe ပဲရကျင်တယ်တခြားသူတွေလည်းပျော်နေတဲ့ vibe ပဲပေးကျင်တယ်ဆိုတော့အဲ့တခွဲလုံးအဲ့လိုဆက်ဆန်းနှောင်းနှောင်းနဲ့စကားတွေပြောတခါလေးထိုင်စကားထိုင်ပြောရင်ပျော်နေရအလိုဆက်ပွဲရကိုယ်နဲ့ဆိုတော့ဟိုအဲ့လိုမျိုးနေရတာမျိုးရှိအရင်အရင်တော့ဟိုမရှိပါဘူးအခုလည်းပို့လို့ဆိုမှအရင်အဲ့လောက်ကြီးလည်းမဟုတ်ပါဘူးကွာဘယ်လိုလဲကွာနေမှာမဟုတ်ပါဘူးနော်ဒီလိုလေးနည်းနည်းလေးပဲအဲ့လိုလေးပဲဒီလိုလေးလောက်လိုက်ရုံပဲလေဒီလိုခြေပြားထောက်เสียမှမလို့တာဆိုတော့အဲ့လိုခနဲ့နည်းနည်းခုံထူရလေးစီးလိုက်ရင်ကွက်တိဖြစ်သွားပြီဆိုတော့အရင် serious မဖြစ်ပါဘူးဒါပေမဲ့တခုပဲဒူးနာနေတော့ကြတော့လေတော့ခနဲ့အမြင့်မစီးနိုင်ပါတော့ကြောက်တယ်အဲ့လိုခုံအထူအမြင့်နေတော့ရှာဝဲရအောင်တပြေးညီလေအဲ့လိုလေးတော့ရှာဝဲရအောင်မယ်။အဲ့မောင်လေးတို့ရိုက်တော့မဆိုရင်နည်းနည်းတော့ခူရမယ်နေတာ။အိုး노အသက်မှာအကန့်အသတ်မရှိအရက်မှာအကန့်အသတ်မရှိ။အဲ့လိုပဲပြဿနာမရှိဘူး။ဒုံကိုကိုနဲ့လည်းပြဿနာမရှိဘာမှမဖြစ်ဘူး။ဘာလို့လာမလဲ။ဘာမှပြဿနာမရှိဘူးဒီလိုမျိုးကြက်လည်းပြဿနာမရှိ။ဘာလာလာဒါဟုတ်လား။ဘာလာတော့ခုံခုလိုက်မယ်လေအောက်က။အားရစကားလိုက်မယ်။မပူနဲ့ကားလိုက်မယ်။ဆဲအဲ့လိုဘိုင်းနေစင်ရိုက်ကြည့်လိုက်အောက်မှာတုံးနေနဲ့။တုံးမုံနှစ်တုံးပဲဖြစ်တာပေါ့တိတ်ငယ်တာအဲ့လိုလေဘောကြည့်ရအဲ့လိုမှတိတ်ငယ်စိတ်ဝင်တာဘာပြောပြီဟုတ်ဘာပြောပြီဘာမှမပြောချင်တော့ဘူးဟုတ်အရင်ရှည်ဆုံးလည်းမဟုတ်ပါဘူးကျွန်တော်ရက်ကတာပုံမှန်ပါပဲယောက်ျားလေးတည်းမှာဟိုလိုအရင်ရှည်ပြီးထွက်နေအောင်လို့မဟုတ်ဘူးဒါပုံမှန်ဆိုင်ပဲပုံမှန်ဆိုင်ကိုမှဘယ်လိုပြောပြအောင်လဲဟုတ်ခုနပြောသလိုအရှည်ဆုံးတော့မှမပါပါဘူးကျွန်တော်ဟုတ်လားဟုတ်ဟုတ်ကဲ့ပါအခုကျွန်တော်တို့နှစ်ယောက်ဦးစပြီးဆုံးတဲ့ဇလန်တွဲပေါ့နော်ဇလန်တွဲလီမှာကျွန်တော်နှစ်ယောက်လည်းအော်အကောင်းဆုံးပြောင်းကြိုးစားပါမယ်ပြီးတော့ထွက်လာလို့ရှိရင်လည်းဘလို့ဇလန်းမျိုးလေးလဲဆိုတော့ဆောင်းမကြည့်ရှုအားပေးကြပါဦးခင်ဗျာတစ္ဆာဖြစ်နာစီရင်စီဒါဇလန်းတွဲလေးကိုရှင်တို့အစိုက်ပါတော့မယ်ဆိုတော့အဲထွက်လာခဲ့ရင်လည်းအကြည့်ပြီးတော့မှဝေဖန်ချက်ပေးကြပါအောင်လို့ရှင်ပြောချင်ပါတယ်ရှင်ကျေးဇူးပါ